အခုဆွေးနွေးပို့ချပေးမယ့်အကြောင်းအရာလေးကတော့ union အကြောင်းပဲဖြစ်ပါတယ်အဲ့တော့ union ဆိုတာ structure နဲ့တော်တော်လေးကိုဆင်တူပါတယ်ဒါပေမဲ့သူ့မှာထူးခြားတဲ့ချက်တွေအများကြီးရှိပါတယ် union က special data type user defined data type အမျိုးအစားတစ်ခုဖြစ်ပါတယ်မတူညီတဲ့ data type တွေကို memory တစ်ခုထဲမှာပဲသိသိလို့ရအောင်ဖန်တီးပေးထားတာဖြစ်ပါတယ်အဲ့တော့ union တစ်ခုကိုတိစောက်တဲ့အချိန်မှာ structure လိုပဲဒီကျွန်တော်တို့ variable တွေအများကြီးထည့်သွင်းပြီးတော့စုစည်းပြီးတော့တိစောက်နိုင်ပါတယ်ဒါပေမဲ့အဲ့ဒီ variable တွေအကုန်လုံးအတွက်ကိုကျွန်တော်တို့က run ထဲမှာနေရာသွားယူမှာမဟုတ်ပါဘူး structure မှာတော့ဒီ member variable တစ်ခုချင်းစီအတွက်ကိုတည်တဲ့ memory address တွေယူပါတယ် size ကလည်းအပြည့်ယူပါတယ်အဲ့ဒီပြင် hole တွေလည်းရှိပါတယ်အဲ့တော့ union မှာတော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီ member တွေကအကြီးဆုံးဒီ member variable ရိုးရိုး variable ဖြစ်ရင်ဖြစ်မယ် array ဖြစ်ရင်ဖြစ်မယ် structure ဖြစ်ရင်ဖြစ်မယ်အဲ့ဒီ member ရဲ့ size အကြီးဆုံး member ရဲ့ size အတိုင်းကို memory ထဲမှာနေရာယူပြီးတော့အလှည့်ကျအသုံးပြုတာဖြစ်ပါတယ်ဒါကြောင့်မလို့အချိန်တစ်ချိန်မှာ data တစ်ခုကိုပဲထည့်သွင်းတာတို့အသုံးပြုတာတို့ပြုလုပ်နိုင်တာဖြစ်ပါတယ်ဒါပေမဲ့သူ့မှာ data type အမျိုးမျိုးကိုပြောင်းသုံးနိုင်တဲ့အစွမ်းတော့ရှိသွားပါပြီအဲ့တော့ structure နဲ့မတူတဲ့ချက်က structure ကတော့အဲ့ data တွေအကုန်လုံးကိုစုထည့်ထားပြီးတော့အပြိုင်တူအသုံးပြုခြင်းတဲ့အချိန်မျိုးမှာဆိုလို့ရှိရင် structure ကိုအသုံးပြုရပါတယ် memory ကိုခြွေတာပြီးတော့ဒီ data type တွေကိုလက်ကျအသုံးပြုလို့ရတယ်ဆိုတဲ့အနေအထားမျိုးမှာ union ကိုအသုံးပြုနိုင်ပါတယ်ဒါလေးကတော့သူ့ရဲ့ထူးခြားချက်လေးဖြစ်ပါတယ်union ကို define လုပ်တာကတော့ structure နဲ့တော်တော်လေးတူပါတယ်အဲ့တော့ structure နေရာမှာ union ဆိုတဲ့စကားလုံးအစားထိုးပြီးတော့ဝင်လာတာပဲရှိပါတယ်ကျွန်တော်ကတော့အကုန်လုံးအတူတူနီးပါးဖြစ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒါ union တစ်ခုကိုကြီးညာထားတာပါ union ရဲ့ variable က data ဆိုတဲ့ variable တစ်ခုကိုကြီးညာထားတာဖြစ်ပါတယ်အဲ့တော့ဒီထဲမှာ size အကြီးဆုံးက string array ဖြစ်တဲ့အတွက်ကြောင့်ဒီ string array ရဲ့ size အတိုင်းပဲဒီ union လေးက run ထဲမှာနေရာယူမှာဖြစ်ပါတယ်အဲ့တော့ဒီတင်ပြပါ program လေးရဆိုလို့ရှိရင်သူ့ရဲ့ size ကိုကျွန်တော်တို့ size of operator သုံးပြီးတော့ union ရဲ့ size ကိုရှာကြည့်ထားတာဖြစ်ပါတယ်အဲ့တော့ဒီ character တစ်လုံးက1 byte နေရာယူတဲ့အတွက်ကြောင့်ဒီ20 byte နေရာယူတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျန်တဲ့ဒီ float နဲ့ i တွေကသေးတဲ့အတွက်ကြောင့်သူတို့ size ကိုမယူဘဲနဲ့အကြီးဆုံး variable ရဲ့ size ကိုယူထားတာဖြစ်ပါတယ်ကျွန်တော်တို့ union တစ်ခုရဲ့ member တွေကို access ပြုလုပ်ဖို့အတွက်ဆိုရင်လေ union variable name. ကျွန်တော်တို့ကအဲ့ဒီ variable နာမည်လေးကျွန်တော်တို့ကပေးပြီးတော့ access ပြုလုပ်မှာဖြစ်ပါတယ်ဒီမှာဆိုရင် i ရဲ့ f ရဲ့ str ရဲ့ပါပါတယ်အဲ့တော့ data.i data.f ဆိုပြီးတော့ member access operator ဒီ full stop ဒီ dot လေးကိုသုံးပြီးတော့ access ပြုလုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာထူးခြားချက်တစ်ခုကိုပြောပြပါမယ်ကျွန်တော်တို့ variable 3ခုကိုကျွန်တော်တို့ assign လုပ်လိုက်တာဖြစ်ပါတယ်ပထမ i ထဲကိုတန်းထည့်မယ် f ထဲကိုဒီလောက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့က str တွေကိုဒီ string တစ်ခု copy ပြီးထည့်လိုက်မယ်အဲ့တော့ဒီချိန်မှာ memory variable ဒီ member variable တစ်ခုပဲသုံးလို့ရတာဖြစ်တဲ့အတွက်ကြောင့်တန်းထည့်တော့သူ့မှာဒီ i ထဲမှာတန်းရှိနေပါတယ်အဲ့တော့ f ထဲထည့်လိုက်ကို i ထဲကတန်ဖိုးတွေပျောက်သွားမှာဖြစ်ပါတယ်ဒီ f ထဲမှာပဲကျန်မှာအဲ့တော့အခု str တွေကိုထည့်လိုက်ကိုဒီနှစ်ခုလုံးမှာမရှိတော့ပါဘူးဒါကြောင့်အခုနေ print ပြန်ထုတ်ကြည့်လိုက်လို့ရှိရင် i နဲ့ f မှာတခြားအဓိပ္ပာယ်မရှိတဲ့ data တွေဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်တကယ် str ထဲမှာပဲထည့်ထားတဲ့အတိုင်းရှိနေတာပါဒါကြောင့်မို့လို့အဲ့လို override ဖြစ်တဲ့သဘောတရားကြောင့်မကျွမ်းကျင်ပဲနဲ့မှားသုံးမယ်ဆိုရင်အခုလိုမျိုးတန်ဖိုးတွေကိုထည့်သုံးမိမှာဖြစ်ပါတယ်ဒါကြောင့်မို့လို့များသောအားဖြင့်ကျွန်တော်တို့ memory ကိုချွေတာဖို့အတွက်ကို union ကိုအသုံးပြုပြီးတော့များသောအားဖြင့်ကျွန်တော်တို့က structure ကိုပဲအသုံးပြုတာများပါတယ်အဲ့တော့ abandoned system တွေသုံးလို့ memory ကိုအတိအကျချွေတာပြီးသုံးမယ်ဆိုတဲ့အနေအထားမျိုးမှာဆိုလို့ရှိရင်နောက်ပြီး data type အမျိုးမျိုးကိုဖလှယ်ပြီးသုံးမယ်ဆိုလို့ရှိရင်ဒီကောင်လေးကအသုံးတည့်တယ်ဆိုတာပြောပြချင်ပါတယ်အဲ့တော့ memory တွေကိုပြန်တူသုံးစရာမလိုဘူးဆိုလို့ရှိရင်ဒီကောင်ကတော်တော် effective ဖြစ်ပါတယ်ဒီဥပမာလေးမှာတော့သူတို့တကယ် effective ဖြစ်သုံးတဲ့ပုံစံလေးကိုပြောထားပါတယ်အဲ့တော့ union တစ်ခုကိုကြီးညာထားတယ်အကြီးဆုံး size တိုင်းနေရာယူထားတယ်သုံးတဲ့အချိန်မှာကျွန်တော်တို့ကဒီ i ကို
တန်ဖိုးထည့်လိုက်တယ် I တန်ဖိုးကိုအသုံးချတယ်ပြီးလို့ရှိရင် F ကိုတစ်ခါပြန်ထည့်တယ် F ကိုအသုံးချတယ်ပြီးတော့မှကျွန်တော်တို့ str string ထဲမှာ string တစ်ခုထည့်မယ်ပြီးတော့မှအဲ့ကောင်အသုံးချတယ်ဆိုကျွန်တော်တစ်ခုချင်းစီအလဲကျအသုံးချနိုင်မယ်ဆိုလို့ရှိရင် override ဖြစ်စရာအကြောင်းမရှိတော့ပါဘူးဒီကောင်က effective ဖြစ်အသုံးပြုနိုင်မှာဖြစ်ပါတယ် structure တွေကိုကျွန်တော်တို့ initialize ပြုလုပ်လို့ရတဲ့အတိုင်းပဲ union တွေကိုလည်း initialize ပြုလုပ်နိုင်ပါတယ်ဒါပေမဲ့အဲ့လို initialize ပြုလုပ်တဲ့အချိန်မှာအချိန်တစ်ချိန်မှာဒီ member variable တစ်ခုကိုပဲကျွန်တော်တို့ကအသုံးပြုလို့ရတာဖြစ်တဲ့အတွက်ကြောင့် initialize ပြုလုပ်တဲ့အချိန်မှာလည်းဒီတိုင်းတန်ဖိုးတစ်ခုထည့်ပေးလိုက်မယ်ဆိုလို့ရှိရင်ရှေ့ဆုံး variable တွေကိုပဲဝင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က variable 3ခုရှိရှိ4ခုရှိရှိတစ်ခုကိုပဲကျွန်တော်တို့က assign ပြုလုပ်နိုင်မှာဖြစ်ပါတယ်ဘာမှမပြောဘဲနဲ့ထည့်ပေးလိုက်တဲ့ value ဟာရှေ့ဆုံး variable တွေကိုဝင်သွားမှာဖြစ်ပါတယ်အဲ့တော့တီးတန်းတန်းရွေးချယ်ပြီးတော့ကျွန်တော်တို့က assign ပြုလုပ်ပေးခြင်းတယ်ဆိုလို့ရှိရင်အခုလိုပုံစံမျိုးနဲ့ကျွန်တော်တို့ assign ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က base variable ဆိုတာဒီ dot လေးကို member access operator လေး dot လေးကိုသုံးပြီးတော့မှကျွန်တော်တို့ဒီလိုမျိုးတစ်ခုချင်းစီရွေးပြီးတော့ assign ပြုလုပ်နိုင်တာဖြစ်ပါတယ်အဲ့တော့ဒီမှာ assign မလုပ်လဲအပြင်မှာကိုယ့်အကူ assign ပြုလုပ်လဲအတူတူပဲဖြစ်ပါတယ်အဲ့တော့ဒါ variable 3တွေကိုအခရာတစ်လုံး assign လုပ်ထားတာဖြစ်ပါတယ်ဥတင်ပြပါ programmer ဆိုလို့ရှိရင်ကျွန်တော်တို့ data type ပုံစံတွေတူတဲ့ structure တစ်ခုနဲ့ union တစ်ခုကိုကျွန်တော်ရှင်းပြီးပြထားပါတယ်ပါတဲ့အထဲမှာပါတဲ့ integer တစ်လုံး double တစ်လုံးဒီ character တစ်လုံးအတူတူပါပဲဒါပေမဲ့ဘာကွာသွားလဲဆိုတော့ကျွန်တော်တို့ RAM ထဲမှာနေရာယူတဲ့ size တွေကွာသွားပါလိမ့်မယ်ဒီ code တွေအတိုင်းပဲကျွန်တော်တို့ size of operator ကိုသုံးပြီးတော့ structure ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ structure A ပေါ့နော် structure ကိုကြည့်လိုက်မယ်ဆိုလို့ရှိရင် structure size ကအပြည့်ယူထားတဲ့အပြင် hole တွေကိုလည်းနေရာဝင်ယူထားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ဒီမှာကြာရင် B ကိုကျွန်တော်တို့ပြလိုက်မယ်ဆိုလို့ရှိရင်တော့ size ကကျွန်တော်တို့အကြီးဆုံးရဲ့ size ကိုပဲယူထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီတင်ပြပါပုံလေးကတော့အတော်အရေးကြီးပါတယ်ဒါ structure တစ်ခု memory ထဲမှာဘယ်လိုနေရာယူလဲဆိုတဲ့သဘောတဘာဝနဲ့ union တစ်ခုနေရာယူတဲ့ဟာကိုရှင်းပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က variable 1က4 byte ပါ integer ဖြစ်တဲ့အတွက်ကြောင့်အဲ့တော့သူက8 byte စီနေရာယူမှာဖြစ်တဲ့အတွက်ကြောင့် whole ဒီကျွန်တော်တို့မသုံးတဲ့ဒီ byte ပေါ့4 byte နေရာကျန်ခဲ့ပါမယ်ပြီးလို့ရှိရင် variable 2ကကျွန်တော်တို့8 byte နေရာယူတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့8 byte နေရာယူရပါမယ်ပြီးရင် variable 3က character ဖြစ်တဲ့အတွက်ကြောင့်ဒီ1 byte လေးပဲနေရာယူပြီးတော့ကျန်တဲ့ဒီ7 whole ကျန်နေမှာဖြစ်ပါတယ် structure ကြီးတစ်ခုလုံးကစုစုပေါင်းယူလိုက်တဲ့ size ကအဲ့တော့24 byte ဖြစ်သွားပါမယ်အဲ့တော့ structure မှာ user မှာ whole တွေပါတဲ့အတွက်ကြောင့်သူတို့မှာရှိတဲ့ဒီ byte ကလေးတွေကိုပေါင်းပြလိုက်ရုံနဲ့မရပါဘူးအဲ့တော့ဒီမှာဆိုလို့ရှိရင်မဖြစ်မနေကျွန်တော်တို့8ခုယူရမှာဖြစ်တဲ့အတွက်ကြောင့်ပိုတဲ့ကောင်တွေက whole တွေအနေနဲ့ထည့်ပေါင်းပေးရမှာဖြစ်ပါတယ်အဲ့တော့ union မှာကျတော့ကျွန်တော်တို့သူ့ရဲ့ size အကြီးဆုံးကဒီမှာ variable 2ဒီ8 byte ကိုကျွန်တော်တို့အကြီးဆုံး size ကိုယူလိုက်တာဖြစ်ပါတယ်အဲ့မှာ variable 1နဲ့ variable 3ကိုနေရာယူဆိုလို့ရှိရင်အစကနေပြီးတော့ဖြတ်ပြီးတော့နေရာတွေကိုဝင်ယူမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ size ကတိတိလေးပဲရှိနေတာဖြစ်ပါတယ်အဲ့တော့သူ့မှာ hole တွေလည်းမလိုတဲ့နေရာလွတ်တွေလည်းကျွန်တော်တို့ပေးစရာမလိုပါဘူးC မှာကျွန်တော်တို့ structure နဲ့ union ကရောသုံးလို့ရပါတယ် structure ထဲမှာ structure တွေထပ်ဆောက်လို့ရတယ် union ထဲမှာ union တွေထပ်ဆောက်လို့ရပါတယ်အဲ့လိုပဲ structure ထဲမှာ union တွေထည့်ဆောက်လို့ရတယ် union ထဲမှာ structure တွေထည့်ဆောက်ထားလို့ဒီမှာနမူနာအတိုင်းပဲဒါကျွန်တော်တို့ထည့်ဆောက်နိုင်ပါတယ်အဲ့လိုမျိုးတိဆောက်ပြီးတော့အသုံးပြုတဲ့ဥစ္စာကိုကျွန်တော်ဒီမှာနမူနာပေးထားပါတယ်ဒီမှာကျွန်တော်တို့ union လေးကို structure ထဲမှာထည့်ပြီးတော့စောက်ထားပြီးတော့လိုတဲ့အချိန်မှာအသုံးပြုတာဖြစ်ပါတယ်အဲ့တော့ initialize ပြုလုပ်ပုံနောက်ပြီးတော့ကျွန်တော်တို့သူတွေက value တွေကိုပြန်ဆွဲထုတ်တဲ့ပုံတွေကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ member access operator ကိုပဲအဆင့်ဆင့်သုံးပြီးတော့အထက်က value ကိုဆွဲထုတ်တာဖြစ်ပါတယ်အဲ့တော့ union သုံးရင် user ရဲ့အချက်ကလောလောဆယ် active ဖြစ်နေတဲ့ကောင်
ကျွန်တော်တန်ဖိုးထည့်ထားတဲ့ကောင်ကဘဲကောင်လဲအဲ့ဒီကောင်ပဲကျွန်တော်တို့ကယူသုံးလို့ရမှာဖြစ်ပါတယ်မဆိုင်တဲ့ကောင်ယူသုံးမိရင်တော့အဲ့ကောင်တခြား value တွေနဲ့ဒါ error ဖြစ်မှာဖြစ်ပါတယ်ပြီးတော့ပိုကြောက်စရာကောင်းတာအဲ့ error ကို trace လိုက်ဖို့ကကျွန်တော်တို့အမှတ်တမဲ့ဖြစ်သွားနိုင်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ union အကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်သူနဲ့ဆိုင်တဲ့ exercise လေးတွေပါလာတဲ့အချိန်ကြာလို့ရှိရင်ကျွန်တော်ထပ်ပြီးတော့ဆွေးနွေးပေးပါဦးမယ်အဲ့တော့ programming ကဉာဏ်ရှိသလိုသုံးရတာဖြစ်ပါတယ်ဒီ moody တစ်လုံး screw တစ်လုံးကိုဘယ်နှသုံးရမလဲလို့ပုံသေးပြောလို့မရပါဘူးသူနဲ့ဆိုင်တဲ့သူနဲ့အဆင်ပြေမဲ့နေရာတွေမှာအဆင်ပြေသလိုသုံးရတာဖြစ်ပါတယ်အားကြောင့် programming ကတကယ်တော့ဒီဘာသာစကားတစ်ခုသာပဲဖြစ်ပါတယ်ဘာသာစကားတစ်ခုကိုကျွမ်းကျင်ရုံနဲ့ဝတ္ထုရေးလို့မရပါဘူးကျွန်တော်တို့ဝတ္ထုရေးနည်းအတည်တန့်ရှိပါတယ်အဲ့လိုပဲကျွန်တော်တို့နမူနာဝတ္ထုလေးတွေကျွန်တော်တို့သင်ပေးလို့ရပါတယ်အဲ့ဒီရေးပုံရေးနည်းလေးတွေဆွေးနွေးလို့ရတယ်ဒါပေမဲ့ကိုယ်ပိုင်ရေးနည်းရေးဟန်ကိုယ်ပိုင်စဉ်းစားတဲ့ဇလန်းဒီအပြောင်းလေးတွေအလှည့်အပြောင်းတွေကကိုယ်တိုင်စဉ်းစားယူရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီ programming တွေသိပြီးသွားလို့ရှိရင် data structure တို့ကျွန်တော်တို့ algorithm တို့ဒါတွေကိုကိုယ့်အကူတိစောင်းနိုင်ဖို့တည်တံ့သင်ယူဖို့လိုအပ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်